ချစ်ခင်လေးစားပါတော့မိဘပြည်သူညီကောင်မများခင်ဗျာဒီကနေ့အစရင်တော့2015ခုနှစ်စက်တင်ဘာလ15ရက်နေ့ဖြစ်ပါတယ်အခုကျွန်တော်တို့ list down မှာရှိတဲ့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရန်ကုန်တိုင်းဒေသကြီးကုန်တင်ကုန်ချကော်မတီယုံလမ်းမတော်မြို့နယ်ကုန်တင်ကုန်ချကော်မတီယုံဌာနခွဲတဲ့ဘဟုဌာနခွဲမှာအလုတ်သမားဦးကျော်လင်းသိန်းရဲ့လုပ်ငန်းခွင်ထိခိုက်သိမ်းဆုပ်မှုတွင်ထောက်ပံ့ကျင်းဝေးပြည့်ရပွဲခန္ဓာကိုယ်ရောက်ရှိနေတာဖြစ်ပါတယ်မိဘပြည်သူညီကောင်မများအတွက်ရှိုက်ကူတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာအခမ်းအနားကိုရခိုင်တိုင်းဒေသကြီးအဝင်ကြီးဦးစော်ရီမောင်ကုန်တင်ကုန်ချကော်မတီချုပ်မှတာဝန်ရှိပုဂ္ဂိုလ်များလုပ်ငန်းတွင်ထိခိုက်သေးဆုံးသူရဲ့မိသားစုဝင်များတက်ရောက်ခဲ့ကြပါတယ်မိဘပြည်သူများခင်ဗျာလမ်းမတော်မြို့နယ်ကုန်တင်ကုန်ချကော်မတီရုံးဌာနခွဲချစ်ဘ ഹു ဌာနခွဲမှအလုပ်သမားဦးကျော်လွင်သိန်းအနေနဲ့9ရက်9လ2015ခုနှစ်နေ့လယ်3:20မိနစ်မှာရန်ကုန်ဖျာပုံသွားတဲ့ဝင်းစိန်တင်မောပေါ်မုံမျိုးစုံဖားတစ်တာများတင်ဆောင်နေစမှာပဲခြေကျော်ကြရမှာတစဉ်စိတ်ခံနေတင်မောချကြရောက်ကအသက်ဆုံးရှုံးခဲ့ရခြင်းလည်းဖြစ်ပါတယ်ဖြစ်စဉ်ဖြစ်ဖြစ်ချင်းတာဝန်ရှိသူများမှမော်တော်များနဲ့ရှာဖွေပါတော့လေမထွေရှိခဲ့ပဲ9ရက်9လ2015ခုနှစ်နေ့ရက်အကြာမှာရန်ကုန်မြေတွင်တည်ဆုံးသူကိုပြန်လည်တွေ့ရှိခဲ့တာလည်းဖြစ်ပါတယ်အခမ်းအနားမစတင်မီမှာတည်ဆုံးသူအတွက်10မိနစ်ညီသက်ဆူတောင်းပေးခဲ့ကြပါတယ်။ညဘူး။ဒါရှင်းတဲ့ပါဘူး။ဘောင်းရတူတူလာပါစေ။တော်တော်လေးတည်တယ်ဆူတောင်းရအောင်။ဒီကတော့ကျွန်တော်တို့ဒါလုပ်ငန်းခွင်မှာတောက်ထက်ဒါမျိုးမဖြစ်အောင်ဒါဝင်ယူရဲ့လမ်းညွှန်ခြင်းတဲ့အကြီးဒါကျွန်တော်တို့ရဲ့ကြီးချက်သူပေါ့ဥဆောင်သူအစဉ်စင်းကနေကျွန်တော်တို့ဒါလည်းကြီးချက်မှာလည်းအနည်းကကြီးချက်မှုတွေလုပ်ပေးရမယ်။နောက်ပြီးခုနပြောသလို life jacket တွေခုနပြောတဲ့ဘောရားမှာကျွန်တော်တို့ဒါကယ်ဆယ်ရေးပစ္စည်းတွေပေါ့ဒါလေးတွေကျွန်တော်တို့ထားပါမယ်။နောက်ဘောရားတစ်လျှောက်မှာလည်းခုနပြောတဲ့ဒါလုပ်ငန်းဝင်ထိခိုက်မှုမဖြစ်အောင်တရားတွေမှာလည်းအပေါက်ပြဲဒါလေးတွေကအစအကုန်လုံးပေါ့တေးချာချာကြီးကြပ်ပြီးတော့ဒါလုပ်ဖို့စီစဉ်နေရှိပါတယ်။ဒါလေးလည်းစဉ်းစားညွှန်ကြားချက်နဲ့ညီကျွန်တော်တို့ဒါလုပ်သွားမှာဖြစ်ပါတယ်။ဟောဟုတ်ကဲ့ထောက်ပံ့ကြီးကကျွန်တော်တို့ကသူတို့ရဲ့ဒါလုပ်သမားတွေရဲ့လုပ်သက်လိုက်ကိုကျွန်တော်တို့ဒါထောက်ပံ့ကြီးပေးတာရှိပါတယ်။သူ့ရဲ့လုပ်သက်က20နီးပါးဖြစ်တဲ့အတွက်ကျွန်တော်တို့ဒါဒါနဲ့ပတ်သက်ပြီးကျွန်တော်10သိန်းကျော်ရပါတယ်ဒါ19နှစ်အတွက်နောက်ကျွန်တော်တို့လည်းလုံသမားမျိုးနယ်အနေနဲ့တတ်တာချုံကြီးတွေရှိပါတယ်နောက်ဌာနအကွဲအနေနဲ့တတ်တာချုံကြီးတွေရှိပါတယ်နောက်လုံသမားအချင်းချင်းစာနာမှုနဲ့ဒါထောက်ပံ့မှုတွေရှိပါတယ်နောက်တစ်ခါနောက်ဒီနေရာမှာလုံနေတဲ့ကုန်တွေတွေကလည်းဒါကုန်ဂျိုကုန်ပုတ်ကိုယ်စားလေးတွေကလည်းဒါထောက်ပံ့ကြီးတွေနဲ့စုပေါင်းပြီးအားလုံး22သိန်း5000ကျော်ရရှိခြင်းဖြစ်ပါတယ်ဟုတ်ကဲ့ဒါလည်းကျွန်တော်တို့ဒါ CEO တွေကျွန်တော်တို့ခေါ်ပြီးတော့ဒါလုံသမားရောကျွန်တော်တို့ကြည်ကြက်သူဆောင်ချောင်းမှုလူသားစုမှုလုံသားမှုနိကကကွဲနေတဲ့ဟာတွေရောဒီကပညာပေးဒီလုပ်ငန်းခွင်မှာထိခိုက်မှုမဖြစ်အောင်ခုနဝင်ကြီးလဲညွှန်ကြားသွားသလိုဒါတည်တည်ချာချာလုပ်ငန်းပေါ်မှာအာရုံစိုက်တော့ကျန်းမာရေးအခြေအနေကောင်းအောင်ပေါ့ဒါလေးတွေကျွန်တော်တို့ပညာပေးခေါ်ပြောဖို့အစီအစဉ်အားစကျွန်တော်တို့လုပ်မယ့်အစီအစဉ်တွေအားလုံးရှိပါတယ်ခင်ဗျာအဲ့နောက်မှာတော့စခိုင်တိုင်းဒေသကြီးအဝင်ကြီးဦးစော်အေးမောင်မှာအဖေအမစကားပြောကြားပေးခဲ့ပြီးကွယ်လွန်သူရဲ့မိသားစုအားအပိစကားပြောကြားပေးခဲ့ပါတယ်။တက်ကိုရေးစားတာ။ဒါမဖြစ်သင့်ဘူး။ဒီအသက်80တောင်မှကိုအလုံးမလုံးနိုင်ဘူးပြင်ဆင်ယူဝိုင်းနေတယ်။အဲ့နောက်မှာတော့ထောက်ပံ့ကြေးငွေ22,5550ကိုကွယ်လွန်သူရဲ့မိသားစုထံပေးရခဲ့ပါတယ်။ကျွန်တော်ကြားကြားချင်းတော့ကျွန်တော်လုံးဝမယုံပါဘူးခင်ဗျာ။ကျွန်တော်အဖေရဲ့အလောင်းသွားဆဲရဲ့အချိန်ကြီးလည်းကျွန်တော်မယုံသေးပါဘူး။ဒါပေမဲ့အဖေမှာပါတဲ့အမတ်သားတွေရဲ့နောက်သူရဲ့တသက်ကံကပ်ပြားတွေကြောင့်ကျွန်တော်အတည်ပြုခဲ့ရပါတယ်။ကျွန်တော်တာဝန်ရှိတဲ့လူကြီးတွေအကုန်လုံးကျွန်တော်ကျေးဇူးတင်ပါတယ်။အခုလိုကျွန်တော်တို့လူထောက်ပံ့ကြီးပေးရတဲ့အတွက်လည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ကျွန်တော်မိသားစုတွေကျွန်တော်အကောင်းဆုံးကြိုးစားမယ်။ကြိုးစားတော့မှာပါ။ကျွန်တော်အများကြီးဂုဏ်ယူပါတယ်။ကျွန်တော်အဖေအခုလိုမျိုးလှုပ်တယ်အများကြီးလှုပ်မိသားစုတွေတာဝန်တွေအများကြီးကျေအောင်လှုပ်ရည်လှုပ်ရင်းနဲ့အလိုရှေ့ဆုံးနဲ့ကြုံရတဲ့အတွက်လည်းကျွန်တော်အရင်ဝမ်းနေပါတယ်။ဒါပေမဲ့ကျွန်တော်အဖေလိုကျွန်တော်အဖေကလူတော်လူတယောက်လူတော်လူကောင်းတယောက်ဆိုတာသိရတဲ့တော့ကျွန်တော်အများကြီးဂုဏ်ယူမိပါတယ်။မိဘပြည်သူများခင်ဗျာကျွန်တော်တို့နိုင်ငံမှာရှိတဲ့အနေရရှိနိုင်တဲ့လုပ်ငန်းခွင်တချို့မှာ safety first အသက်အန္တရာယ်ကင်းရှင်းရေးလုံခြုံရေးရာပထမဆိုပြီးအသိပေးကြော်ညာချက်များကိုလုပ်ငန်းခွင်တိုင်းမှာချိတ်ဆွဲထားလေးရှိပါတယ်။သို့သောလုံခြုံရေးအတွက်ခင်မီအသက်ကေဝတ်စုံများနဲ့ဆက်ဆက်လုံခြုံရေးသို့ကိရိယာပစ္စည်းများကတော့လိုအပ်ချက်အားနည်းချက်များများစွာရှိနေဆဲပဲဖြစ်ပါတယ်။အခုကုန်တင်ကုန်ချကော်မတီရှင်အနေနဲ့လည်းအသက်အန္တရာယ်ကာကွယ်ရေးသုံးပစ္စည်းများကိုအလုံးလောက်စီစဉ်ပေးသွားမှာဖြစ်ကြောင်းနဲ့အသိပညာပေးဆောင်ရွက်ခြင်းများအချိန်အားလျော်စွာဆောင်ရွက်ခြင်းရှိမရှိကိုလည်းစစ်ဆေးတော့မှာဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာ check in လေးစားပါတော့မိဘပြည်သူညီကိုမောင်နှမများခင်ဗျာခုဆိုင်ကူတက်ဆက်ပေးခဲ့တာတော့လမ်းမတော်မျိုးနဲ့ကုန်တင်ကုန်ချကော်မတီရုံးဌာနခွဲတဲ့ဘ ഹു ဌာနခွဲမှာအလုံးသမားဦးကျော်လွင်သိန်းရဲ့လုပ်ငန်းခွင်ထိခိုက်သေးဆုံးမှုတွေ့
ထောက်ပံ့ကြေငွေပေးရပွဲခန္ဓာကိုရှိုက်ကူတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Sky Net Update Channel မှာလည်းလမ်းတော်မျိုးနဲ့ကုန်တီကုန်ချကော်မတီရုံးဌာနခွင်တင်ဘ ਹੁ ဌာနခွင်မှာအလို့သမားဥကျုံလွင်သိရဲ့လုပ်ငန်းခွင်ထိခိုက်သေးဆုံးမှုတွင်ကာယကရှင်မိသားစုနှင့်ထတ်တူများစွာဝန်းနေကြေကွဲရပါကြောင်းတင်ပြအပ်ပါတယ်ခင်ဗျာ။မိမပြည်သူညီကုံမတော်မများအားလုံးလေးပေးအန္တရာယ်ကင်းရှင်စွာစံမှချမ်းသာပါစေကြောင်းဆုမွန်ကောင်းတောင်းပေးလိုက်ပါရခင်ဗျာအားလုံးကိုအထူးပဲကျေးဇူးတင်ရှိပါရခင်ဗျာ